ဒီရပိုင်းတည်းမှာဆရာဘုရားသခင်နဲ့အချိန်ယူတာတွေအများကြီးပေါ့နော်အဲ့ချက်မှာစိတ်ထဲမှာဘုရားခေါ်ပြတာပြီးတော့လက်တွေ့ဆန်တဲ့နှုတ်ကပတ်တော်လက်တွေ့ဆန်တဲ့နှုတ်ကပတ်ယုံကြည်သူဖြစ်လာတဲ့အခါမှာစုံစမ်းနှောက်ရှက်ခြင်းလို့ခေါ်တဲ့အရာကကြုံရတဲ့လူတွေကြီးပါပဲမကြုံရလာမှာမဟုတ်ဘူးလားဆိုဩဝါဒအနေနဲ့ဆိုရင်တော့စုံစမ်းနှောက်ရှက်ခြင်းကိုခံရခြင်းကကိုယ့်ရဲ့ယုံကြည်ခြင်းကိုတိုးဖို့ဖြစ်တယ်။ဘုရားရဲ့ဂတိတော်ကအသက်တာမှာရောက်လာဖို့ဖြစ်တယ်။နော်မျိုးပေါ့ပြီးတော့မှအဲ့ဒါကခိုင်ခန့်ခြင်းဖြစ်တယ်ဝမ်းမြောက်ခြင်းဖြစ်တယ်ယေရှုခရစ်နဲ့အောင်မြင်မယ်ဆိုတာကျွန်တော်အားလုံးသိသိတာကတပိုင်းသို့တော့အသက်တာမှာတကယ်ကြုံနေတဲ့အချိန်မှာဘုရားရဲ့စုံစမ်းနှောက်ရှက်ခြင်းကာလတည်းမှာဖြတ်ကျော်နေတဲ့အချိန်မှာအဲ့ချိန်ကခန္ဓာရည်ရှိပါမည့်အကြောင်းသိရကြည့်တယ်ဆရာတွေ့သွားတယ်။အောင်မြင်မယ်ဆိုတာသိတယ်။အောင်မြင်မဲ့သူတွေဖြစ်တယ်။ဒါပေမဲ့မအောင်မြင်ခင်မအောင်မြင်ခြင်းကိုလှမ်းနေတဲ့အချိန်မှာရှောက်ရတဲ့ကာလကအများကြီးပိဆာရတယ်ဆိုတော့သိဖို့ရကြည့်တယ်။အောင်မြင်မယ်ဆိုတာသိတော့ကြောင်းတက်တာခြင်းတော့ရှိတယ်။သို့တော့အဲ့ဒီတက်တာခြင်းကိုဘယ်တော့ရောက်မလဲဆိုတာကတခါလေအဖြေမရှိဘူး။နက်ပြန်လားတပက်ခါလားမသိဘူး။ဟုတ်တယ်နော်။မသိတဲ့အတွက်ကြောင့်အသက်တာကိုခိုင်ခန့်ခြင်းနဲ့ခန္ဓာရည်ရှိခြင်းကသင်အဖြေဖြစ်တယ်။တခုသောလမ်းကိုဖြတ်နေတဲ့ကာလမှာသင်ဘယ်လိုဖြတ်တယ်လဲ။ဘယ်လိုကြည့်ပြီးတော့ဖြတ်တာလဲ။အဲ့ဒါကအရေးကြီးတယ်။ဆိုတော့တစ်ကောခန်းကြီး30မှာတစ်ကောခန်းကြီး30စုံစမ်းတောက်ရှိချစ်ကိုခံရမယ်ဆိုတဲ့အကြောင်းကိုသခင်တမန်တော်ရှင်ပေါလုကငယ်73မှာရေးထားတယ်လူ၌ဖြစ်တတ်သောစုံစမ်းနှောက်ရှက်ခြင်းကိုသာဟုတ်ပြီနော်ဆိုတော့လူ၌ဖြစ်တတ်သောလို့ပြောလာတဲ့အတွက်ကြောင့်ထူးခြားစွာစုံစမ်းခြင်းခံရမှာမဟုတ်ပါဘူးမခံနိုင်တဲ့အရာလည်းပေးမှာမဟုတ်ပါဘူးနော်လူတိုင်းမှာဖြစ်တတ်တဲ့သဘာဝနဲ့ဆက်ဆိုင်တဲ့အရာတွေကပဲကိုယ်လည်းကြုံရမှာပဲဆိုတော့ပြောတာဖြစ်တယ်။လူ၌ဖြစ်တတ်သောစုံစမ်းနှောက်ရှက်ခြင်းကိုသာတင်တို့သည်ခံရကြ၏။ဆိုတော့ကိုယ်သက်တာထဲမှာစုံစမ်းနှောက်ရှက်ခြင်းလို့ဆိုတဲ့ခက်ခဲမှုတစ်ခုကြုံတဲ့အခါမှာနံပါတ်1တိရမဟာလူတိုင်းဖြတ်သန်းတဲ့အရာပဲဖြစ်တယ်။ဥပမာကျမ်းမာရေးမကောင်းဘူးကျမ်းမာရေးအတွက်ကျွန်တော်ဆုတောင်းရတယ်ဘယ်တော့တော့ဆွဲလာနော်ညီမငယ်ကငွေလည်းမရှိဘူးကျမ်းမာရေးအတွက်ဘာလို့ ਆ လဲအဲ့ဒီကာလကတစ်လတစ်လသုံးလကာလရှိလားမရှိလားအဲ့ဒီကာလမှာကြီးမားစွာဖျားနဲ့ဖြတ်တန်းခိုက်ရတဲ့ကာလဆိုတော့စက္ကန့်တိုင်းစက္ကန့်တိုင်းမှာနာကျင်နေတဲ့အရာရှိနိုင်တယ်မိနစ်တိုင်းနေ့တိုင်းမှာနာကျင်တဲ့အရာရှိနိုင်တယ်အဲ့ဒီယောဂအဲ့ဒီနာကျင်ခြင်းဝေဒနာကိုသုံးလဆိုတဲ့ခေါင်းစဉ်လေးနဲ့ဖြတ်လိုက်ရင်တော့ခဏလေးဖြစ်ပေမဲ့ဒူးထောက်သွားရတယ်နာကျင်လို့မတက်မရနိုင်ဘူးဘုရားနဲ့ဘလောက်ဘုရားဂတိတော်ဘလို့ကံရလဲဆိုတဲ့အဲ့ဒီဖြတ်သန်းတဲ့ကာလလေးကအရေးကြီးတယ်အဲ့ဒါလေးကိုလည်းပြောပြချင်တယ်ဆိုတော့လူလိုက်တာဖြစ်တတ်သောစုံစမ်းနှောက်ရှက်ခြင်းကိုသာတင်တို့သည်ခံရကြ၏တင်တို့သည်ခံရကြတင်တို့မခံနိုင်သောစုံစမ်းနှောက်ချက်ချင်းကိုတင်တို့၌ရောက်စိတ်သောအခါအခွင့်ပေးတော်မမူဆိုတော့စုံစမ်းနှောက်ချက်ချင်းဆိုတဲ့စကားလုံးနဲ့သွေးဆောင်ချင်းဆိုတဲ့တစ်ခုဒါတင်နန်းနေမှာတင်လိမ့်မယ်ဒါပေမဲ့ဒီနေ့ဆရာတော့စုံစမ်းနှောက်ချက်ချင်းကိုပြောချင်တာဖြစ်တယ်တင်တို့မခံနိုင်သောအရာကိုဖျားသိတယ်ဆိုတော့ကြီးမားတဲ့ပြဿနာတွေကြုံတဲ့သူကကြီးမားတဲ့အရာပေါ်မှာသူဟာနိုင်မယ်ဆိုတာဘုရားကတည်တော်ကြောင့်ခွင့်ပြုတဲ့အရာလည်းဖြစ်နိုင်ဘူးလို့ကိုကငယ်ရွယ်သူဖြစ်လာတဲ့အခါမှာလည်းငယ်ရွယ်တဲ့အလျောက်ပဲစုံစမ်းခြင်းတည်တည်လေးပဲရောက်လာမှာပေါ့ဘုရားနဲ့ရင့်ကျက်လာတဲ့အသက်တာရောက်လာသည်နဲ့အမျှဘုရားရှင်ကအဲ့လောက်ပဲပေးမယ်သင်ခံနိုင်တာပဲပေးမယ်ဆိုတော့ကိုယ့်အသက်တာထဲမှာနံပါတ်1ခက်ခဲမှုကြုံလာရင်ဘာယုံကြည်ရမလို့ဆိုဘုရားသခင်ကငါ့ကိုခွင့်ပေးတာဒီအရာတွေမှာဖြတ်သန်းခိုင်းတဲ့အခွင့်ဟာ
ဘုရားရှင်ခွင့်ပြုတော်ကြောင်းဆိုတာကိုနံပါတ်1ဒီလိုရေးကြည့်တယ်ဘုရားသခင်ခွင့်ပြုတယ်လို့ပြောလာတဲ့အခါမှာဘုရားသခင်ခွင့်မပြုရင်ဘာမှမဖြစ်ဘူးဆိုတာကိုဘုရားကိုယုံတဲ့နှလုံးသားကိုတင်တာဖြစ်တယ်ကိုရောကကိုရောကိုချစ်တော်မူသောသူတို့ကိုအရာခတ်တဲ့တလုံးတဝါးလေးပြင်ဆင်တယ်ဆိုတော့ယောမ8:32မှာပြောထားပြီးသားလေးမဟုတ်ဘူးလားဆိုတော့ဒီနေ့ကျွန်တော်28နော်38မှာပြောထားဆိုတော့ဒီနေ့အသက်တာမှာဘုရားသခင်ကစုံစမ်းခြင်းဆိုတဲ့တစ်ခါလေးမှငွေပြတ်သွားတာရှိနိုင်တယ်တစ်ခါလေးမှကျန်းမာရေးနဲ့ပတ်သက်ပြီးတော့မှတိုက်ပွဲဝင်ရတာရှိနိုင်တယ်တစ်ခါတလေမှဟာလာကိုဆုံးကိုပဲလမ်းဆုံးသွားသလိုလိုခံစားတဲ့အခါလေးရှိတယ်တို့တော့တင်ဟာရွေးကောက်ထားသောသူဖြစ်ရွေးနှုတ်ခြင်းကိုခံရသောသူဖြစ်သောကြောင့်ဘုရားရဲ့ဂတိတော်ဟာကျွန်တော်ဒီဘုခံတတ်ဖို့အရေးကြီးတယ်တစ်ခါတလေမှအပြင်ကလူကပို့ပြီးတော့ပင်ပန်းတာဖြစ်တယ်တကယ်တိုးဝင်သွားတဲ့လူကဘုရားခွန်အားနဲ့တွားပြီးတော့အပြင်ကကြည်နေတဲ့လူကပို့ပြီးတော့ခံစားရတယ်ရှိလားမရှိဘူးလားရှိတယ်2016မှာစတဲ့အဖေကပေါင်ကျိုးသွားတယ်အဖေပေါင်ကျိုးတယ်ရန်ကုန်မှာချော်လဲပြီးတော့သူလမ်းလျှောက်နေတာခွေးရသူ့ဘေးနားမှာပတ်ချသူ့အိမ်ကခွေးပဲပေါ့တခင်တော့အဲ့ခွေးကိုရှောင်လိုက်တယ်လမ်းလျှောက်တော့အဲ့ဒါသူပြုတ်ကျတော့တမန်တလင်းခင်းထားတဲ့လမ်းမပေါ်မှာဆိုတော့လေသူ့အိမ်ရှိအိမ်နဲ့လမ်းမပဲဆိုတော့ပေါင်ကလည်းနည်းနည်းဟိုဘယ်လိုဘယ်လိုပြောမလဲအယိုးတွေကလည်းဆွေးနေပြီဆိုတော့လည်းကျိုးတာပေါ့သုံးရက်ရန်ကုန်မှာသူနေရတယ်အဲ့သုံးရက်ကခဲကိုဆရာတို့စဉ်းစားမယ်ဆိုရင်တော့ဟာအယိုးကျိုးပြီးတော့သုံးရက်လုံးလုံးเนาะဆေးဥမှာတော့ဆေးဥမှာပေါ့ဒါပေမဲ့ချိတ်ပြီးတော့နာနေတာလို့သူပြောတယ်လေเนาะဒါပေမဲ့သူခံစားနိုင်တယ်အဲ့ဒါကိုသူခံနိုင်တယ်သူ့မော်ဖိန်ထိုးပေးတယ်မျိုးစုံပေါ့เนาะဒီကိုရောက်လာတာသုံးရက်လေးရက်မှဒီကိုတိုင်းနိုင်ငံရောက်လာတယ်ဆိုတော့ဒီကြားထဲမှာသုံးရက်ဟာဆရာတော်စဉ်းစားလဲစဉ်းစားဆရာတော်ကအန်ကျိတ်ပြီးတော့စဉ်းစားကြည့်လို့ရှိရင်ဘေးကနေပြီးကြည့်ရတော့မှဟာအသေးတရားရတဲ့နာမပဲဆိုတာလေနော်ခံစားလို့ကြည့်တော့အယိုးတစ်ခွက်ကျိတ်တယ်ကြားထဲမှာဘယ်လိုလုပ်ပြီးတော့အသက်အရွယ်ကြီးတဲ့လူကနေနိုင်မလဲဆိုတဲ့အတွေးခေါ်ဖြစ်ပေမဲ့ဘုရားသခင်ကသူ့ကိုခွန်အားပေးထားတယ်လို့သူကအမြဲတမ်းပြောတယ်နာလားဆိုနာတယ်ခံနိုင်လားဆိုခံနိုင်တယ်ဟာလေလုယာဆိုခံနိုင်တယ်ဆိုစကလုံးကို तू ကပြောပေမဲ့ဆရာတို့ကဘေးကနေတဲ့အခါမှာပို့ပြီးတော့ခံစားလို့ရတယ်တဘောပေါ့လားနော်ဆိုဒီနေ့နံပါတ်1ဟာစုံစမ်းနှောက်ရှက်ခြင်းဖြစ်လာတိုင်းဖြစ်လာတိုင်းမှာသင်မခံနိုင်တဲ့အရာကိုမပေးဘူးဆိုတော့ကျွန်တော်သိနေကြည့်နံပါတ်1နံပါတ်2ကဘာလဲဆိုတော့သင်တို့ဒီခံနိုင်ပြီးအကြောင်းနှစ်ဆိုစကားလုံးတော့တယ်သင်တို့ဒီခံနိုင်ပြီးအကြောင်းနှစ်စုံစားနှောက်ချက်ချင်းအရာနှစ်တကွထွံ့မြောက်သောလမ်းကိုလည်းစီရင်ပြုပင်တော်မူမယ့်ဘုရားဖြစ်တယ်။အဲ့ဒီခုကတွဲနေတယ်။တခုကခံနိုင်ပြီးအကြောင်းနောက်တခုကခံနိုင်နေတဲ့အချိန်မှာထွက်ရလမ်းကိုဘုရားပြင်ဆင်ပေးနေမယ်ဖြစ်တယ်။တပြိုင်တည်းအဲ့ဒါလုပ်တာ။ဆိုတော့ထွက်ရလမ်းကိုပြင်ဆင်မယ်ဆိုတော့ပြင်ဆင်တဲ့ကာလရှိတယ်။ဟုတ်ပြီနော်။အဲ့ဒီကာလမှာအဲ့ဒီလမ်းကိုတွေးဖို့ရန်အတွက်သင်ခံနိုင်ခြင်းကိုဘုရားပေးထားမှာဖြစ်တယ်။တော့ခံနိုင်ခြင်းလို့ပြောလာတဲ့အခါမှာဘယ်လိုခံနိုင်မှာလဲ။စိုးစိုးစီးစီးတဲ့ဘယ်လိုပြင်ဆင်ထားရမလဲ။သိထားဖို့လိုတယ်။အသက်တာထက်မှာဘုရားရှင်နဲ့ပတ်သက်လာလို့ရှိရင်ကြိုတင်ပြင်ဆင်တဲ့သူတွေကအယံလွယ်တယ်။ပြင်ဆင်တတ်သောသူကလွယ်တယ်။စကနဲ့မပြင်းမစင်မဲ့ဖြစ်သွားတဲ့လူကအမြဲတမ်းဆုံးရှုံးခြင်းဝင်သွားတာဖြစ်တယ်။ကျွန်တော်ဘုရားသခင်နဲ့ပတ်သက်လာလို့ရှိရင်ကိုရောနဲ့ပတ်သက်လာရင်ကျွန်တော်အသက်တာမှာသူ့ရဲ့ဂတိတော်တွေကိုကျွန်တော်နားလည်ထားဖို့လိုတယ်။နှလုံးသွင်းထားဖို့လိုတယ်။ကိုရဲ့ကောင်းမြတ်ခြင်းဆိုတဲ့အရာတွေကိုသိထားတဲ့သူရဲ့အသက်တာနဲ့အရင်နှုတ်တဲ့ယုံကြည်သူတယောက်နဲ့သိကွာသွားလိမ့်မယ်။အရင်နှုတ်တဲ့လူဆိုရင်တော့နည်းနည်းပါဖြစ်တယ်အာဒုက္ခပါပဲဆိုပြီးတော့အကြီးကျယ်ဟလာသူလဲရေရွတ်ပြီးတော့မှဒုက္ခဖြစ်ပြီးတော့မှတကဘာလုံးမဲ့သူ့ကိုမကျေနပ်တဲ့လူမျိုးလဲသူပြောလို့ရတယ်နော်မဟုတ်ဘူးလားသို့တော့ဆုံးရှုံးနိုင်တဲ့အဖြစ်နေသွေးဆောင်ခြင်းဟလာဆုံရှားနောက်ဆက်ခြင်းဝေနေတဲ့အချိန်မှာကို၌ကိုကကိုရဲ့ယက်တီမှုကကိုဘုရားပေါ်မှာဘယ်လိုနေခဲ့တယ်လဲဘုရားနဲ့ဘယ်လိုတွေ့ခဲ့တယ်လဲ encounter with god ပေါ့နော်ဘုရားတခင်နဲ့ကိုနဲ့ဘာဒီရခဲ့တယ်လေဆိုတာကတည့်ရဲ့စုံစမ်းနောက်ဆက်ခြင်းမှာခံနိုင်တဲ့ကာလကအရှိတူရှိတယ်။ပြန်ပြောပြမယ်။အဲ့ဒီကာလတည့်အရေးကြီးတယ်။ခက်ခဲမှုတစ်ခုကိုကြုံရင်သင်ဖြတ်ရမှာဖြစ်တယ်။ Okay? ဖြတ်တဲ့ခါမှာဘယ်လိုဖြတ်မလဲ။ဒါကိုပြောပြချင်တယ်။
ဘုရားရဲ့ဂတိတော်ကိုရတဲ့သူကအဲ့လိုကာလမျိုးမှာတက်တာဂတိတော်မရတဲ့သူကဘာကိုအကောက်ရမှာမသိဖြစ်တတ်တယ်ကပောက်ချန်ခိုင်း39မှာနော်39မှာရွတ်သက်ကတွေးဆောင်ခြင်းခံရတယ်ဆိုတဲ့အကြောင်းလေးပါတယ်နော်ရွတ်သက်ကဒါပေမဲ့သူ့စီမှာဘာရှိတယ်လဲ39မဟုတ်39မှာနော်ငယ်ခုနှစ်မှာသခင်ရဲ့မယားသည်တဲ့ဆိုပေါတိဖာရဲ့မယားပေါ့ယောသက်ကိုတတ်မဲ့သောစိတ်တတ်မဲ့သောစိတ်နဲ့ငါနဲ့တူအိပ်ပါပြောတာရှိတယ်အားလုံးအပ်တယ်ပြီးတော့မှငယ်ကိုရောက်လာထိုအိမ်တွင်လဲကျွန်တော်ထက်တာ၍ကြီးသောသူမရှိပါကိုမယားဖြစ်သောသခင်မတပါကိုတော်အားမမြတ်တာပါတို့ဖြစ်ပြီးအပြစ်ကြီးသောဤအမှုကိုတဲ့ကျွန်တော်ပြုတ်ရဖရာသခင်ကိုအဘေကြောင့်ပြစ်မှားနိုင်သည်ဆိုစကလုံးသူဖြည့်တယ်။ဆိုတော့သူ့ရဲ့နောက်ဆက်ချင်းကိုစဉ်းစားကြအောင်။သူဘဝဟာအသက်အရွယ်အပြင်လူပြိုအရွယ်တန်မာသောအရွယ်ရောက်နေတဲ့နေရာကဟလာအေဂုတုပြီသူ့ရဲ့ပြီမဟုတ်ဘူးကျွန်းနေတဲ့သူရောက်သွားတာဖြစ်တယ်။အယောင်စားခံတဲ့ခါမှာစိတ်နာစရာဖြစ်တယ်သူ့ကိုယ်ဒီကိုသူစိတ်နာလို့ရတယ်သူ့ဘဝပေါ်မှာသူလုံးဝမျောလင့်ချက်မရှိတော့ဘူးလို့ရောပြောလို့ရတယ်သူ့ဘဝမှာသူလုံးဝဒီလမ်းကိုသူရှောက်နေတဲ့ကာလကိုစဉ်းစားကြည့်ရင်အဲ့ဒီကာလကသူ့အတွက်မလွယ်ဘူးသို့တော့အဲ့ဒီကာလထဲမှာသူဘာဖြစ်လို့ထာဝရဘုရားကိုအဘိအကြောင်းပြစ်မှားနိုင်သနည်းဆိုစကလုံးသူပြောတယ်လေအဲ့ဒါစဉ်းစားရမယ်ကျွန်တော်ဘာဖြစ်လို့သူကဒီအချိန်မှာဟလာဘဒုမသူစောင့်ကြည့်မဲ့လူလည်းမရှိဘူးသူကဘဒုမသူ့ရဲ့လူမျိုးတော်လည်းပြန်ပြီးတော့မှသူ့ကိုဒုက္ခပေးမဲ့လူလည်းမရှိဘူးသို့တော့အဖေမေမရှိဘူးသူဘာရှိတယ်သိလားဘုရားသခင်ရှိတယ်လို့သူသိတယ်နံပါတ်၁ကတော့ဖြစ်တယ်အခန်းကြီး39မှာတော့သူ့ကိုအိမ်မက်ပေးတယ်ဆိုတဲ့စကားလုံးသုံးတယ်နော်အိမ်မက်ပေးတယ်အဲ့ဒီအိမ်မက်ကတော့သူ့ရဲ့ဟာကေသူ့ရဲ့မောင်နှမတွေကသူ့ညီကိုတွေကသူ့ကိုဥချောက်အောင်မယ်ဆိုတဲ့အကြောင်းတခါပြောတယ်ဒုတိယချိန်ကျတော့သူ့ရဲ့အဖေနဲ့အမေပါပါလာတယ်ဟာလာနေနဲ့လာပါပါလာတဲ့အထိဆိုတော့အဲ့ဒီအရာကိုသူကစွဲလန်းထားသောကြောင့်ဟေပြဲလူဖြစ်သောကြောင့်ဟုတ်ပြီနော်နံပါတ်1ကဘုရားလူဖြစ်တယ်ဆိုတော့သူသိထားတယ်နံပါတ်2ကအိမ်မက်သူရထားတာဖြစ်တယ်အဲ့ဒီအိမ်မက်ကိုကောင်းကင်တမန်ကလာပြီးတော့အတီးပြုတ်တာမပါဘူးဆိုတော့ဖခင်မိခင်တို့ကသူ့ကိုဖခင်အယံချစ်တယ်တဲ့သူ့ကိုနော်သူ့ကိုအယံချစ်တယ်အယံချစ်သောကြောင့်သူ့အတွက်အဝတ်အစားလေးလုပ်ပေးတယ်ဆိုတော့အဖေ့ရဲ့ချစ်ချင်းကိုလည်းခံရတဲ့ချစ်သောသူကိုလည်းဩဝါဒလည်းပေးထားတာဖြစ်တယ်ငယ်ရွယ်စဉ်ကဩဝါဒပေးထားသောကြောင့်ထာဝရဘုရားဟာနော်ထာဝရဘုရားကိုကြောက်ရွံ့ခြင်းဆိုတာတွင်တင်ထားသောကြောင့်ထာဝရဘုရားကိုကြောက်ရွံ့ခြင်းဆိုတဲ့အရာသူ့တွင်တင်ထားတဲ့အခါမှာဘုရားကိုသူမပြစ်မှားနိုင်ဘူးတဲ့ထွက်လာတဲ့နှလုံးထဲကဆိုတော့သူ့ရဲ့ခက်ခဲမှုကာလကို तू ဘာနဲ့ဖြတ်တယ်လဲဆိုရင်ဘုရားကိုကြောက်ရွံ့ခြင်းနဲ့ तू ဖြတ်နေတာဖြစ်တယ်ဘုရားသခင်မနှစ်သက်တာကိုအချိန်ဤဘလောက်ပဲဖြစ်ဖြစ်ငါမလုပ်ဘူးလို့ဆုံးဖြတ်တာဖြစ်တယ်ကျွန်တော်ယုံကြည်သူတွေကနဖူးတွေဒူးတွေပြဿနာဖြစ်လာရင်လှုပ်ချင်တာလှုပ်ဖြစ်လိုက်တဲ့အထက်မှာရှိတယ်ရှိလားမရှိလားငါမလုပ်ပြလို့ရှိရင်တော့ငါသွားပြီဒီချိန်မှာတော့မထူးဘူးငါလည်းလုပ်လိုက်ပြီးမှတောင်းပန်ပါမယ်ဆိုတော့တောင်းပန်ရင်ခွတ်လွတ်မယ်ဆိုတဲ့စကလုံးကဒီခါလေးမှာကျွန်တော်ယုံကြည်သူအတွက်အပြစ်ကိုအပေးကြီးလုပ်ဖို့အလားလာဖြစ်တတ်တဲ့သိထားဖို့လိုတယ်တောင်းပန်ရင်ခွတ်လွတ်လာလွတ်တိုးတော့တောင်းပန်ရင်ခွတ်လွတ်မယ်လို့ပြောပြီးတော့ကျွန်တော်ကအပြစ်ကိုပြန်ပြန်ပြီးတော့လုပ်ပြီးတော့မှတောင်းပန်တဲ့တတ်တာအထက်မှာတွားရင်အဲ့ဒါကဘုရားသခင်နှစ်သက်တဲ့တတ်တာမဟုတ်ဘူးယောသကဘုရားကိုဘယ်လိုပြစ်မှားရမလဲလို့သူပြောသောကြောင့်သူ့နှလုံးထဲမှာထာဝရဘုရားကိုကြောက်ရွံ့ခြင်းနဲ့သူသွားနေတာဖြစ်တယ်။ဘုရားမနှစ်သက်တာကိုကျွန်တော်မလုပ်ဘူးလို့ဆုံးဖြတ်တဲ့ဩဝါဒသူရထားတယ်။ဘုရားစီရရလဲဖခင်မိခင်စီသူရထားဖြစ်တယ်။စိတ်နာစရာကောင်းပေမဲ့သူအသက်တာတွေမှာငါ့ကိုဘုရားသခင်ငါနဲ့အတူရှိတော့မသောဘုရားလို့သိသောကြောင့်သူမအိပ်ဘူးတဲ့။နောက်ဆုံးသူထွက်ပြေးရတဲ့အချိန်ဖြောက်လာပြီးတော့မှသူ့ကိုပေါ်တီပါရဲ့မိမကဟလာဒီအ
လုတ်သမားကသူ့ကိုမတရားပြစ်ပါလေဆိုယောက်ျားကိုပြောတဲ့အတွက်တော့သူထောင်ချလိုက်တယ်ဆိုအကြောင်းပြောတယ်နော်အငယ်20မှာယောသကိုအမျက်ထွက်၍ခေါ်ပြီးလျင်ရှင်ဘုရင်ချုပ်ထားသောသူတို့နေရာထောင်ထဲမှာလှောင်ထားသဖြင့်ယောသတည်ထောင်ထဲမှာနေရတယ်ဆိုဖျားကိုကြောက်ရွံ့တဲ့အခါမှာမှန်ကန်စွာယက်တီပေမဲ့ထောင်ချသွားတယ်အဲ့ဒီထောင်ကြတယ်ဆိုတာတော်တော်စိတ်နာစရာကောင်းပဲလို့ဆရာထင်တယ်။မှန်ကန်စွာလဲယက်တီတယ်၊ဖရားဘက်မှလဲနေတယ်၊ဖရားအတွက်လဲယက်တီပေးတယ်၊ဖရားကိုငါမပြစ်မှားနိုင်ဘူးလို့ပြောပေမဲ့ဘယ်သူမှတရားမစီဘူး။ထောင်ချတာ။တရားသူကြီးလဲနောက်နေ့အိမ်မက်တွေအမက်သွားမှာမပါဘူး။တကယ်ထောင်ထဲမှာသူနေလဲရတယ်။ဖရားသခင်အကြံစီကယောသပေါ်မှာရှိပေမဲ့ယောသကိုဖြတ်ခိုင်းတဲ့ကာလကိုစဉ်းစားရင်သူခံနိုင်ရည်ရှိသလားကအရေးကြီးတယ်။အဲ့ဒီခံနိုင်ရည်ရှိဖို့ရန်အတွက်သူဘာလို့ဆိုတော့သူ့မှာယူပါယုံလို့ခေါ်တဲ့အိမ်မက်လို့ခေါ်တဲ့ဘုရားအတူရှိတယ်ဆိုတဲ့အရာကသူ့ရဲ့အာမခံချက်ဖြစ်သောကြောင့်သူထောင်ကျတယ်လို့ပြောပေမဲ့လည်းယောသတွေထောင်ထဲမှာနေရသို့တော်လဲဆိုစကားလုံးတစ်လုံးဝင်လာတယ်ဟာလေလုယာ။သို့တော်လဲဒီနေ့တည့်တက်တာတဲမှာစုံစမ်းခြင်းခံနေတဲ့ကာလအထဲမှာဖြတ်နေတဲ့အခါမှာသို့တော်လေးတွေအမြင်လာမှာဖြစ်တယ်။အာမင်။ပေါင်ကျိုးတော့သုံးရက်ဈေးဥမာနေတယ်။ဆရာတို့အတွက်ကတော့အရန်အဖေကိုလည်းခံစားတာပေါ့နော်။အဖေအတွက်ကိုစိတ်ထဲမှာပူတယ်။အာအရန်နာမှာပဲအစုံပဲပေါ့ကျော်။ဒါပေမဲ့သူကဘုရားသခင်အတူရှိသောကြောင့်သို့တော်လေးကိုသူခံစားနေရတာဖြစ်တယ်။ဆိုယုံကြည်ပါဒီနေ့ယုံကြည်သူများကိုအားပေးခြင်းနဲ့စုံစမ်းနောက်ချက်ချင်းဝင်နေတဲ့ကာလတည်းမှာသင်ဖြတ်မယ်ဆိုတဲ့အကာလမှာလဲသို့တော်လဲဟာတင့်အတွက်လုံလောက်နေမှာဖြစ်တယ်အဲ့ဒီသို့တော်လဲဆိုတော့ဘာလို့ဘုရားရှင်ဂတိတော်ကြောင့်ဖြစ်တယ်ခံနိုင်မြင့်အကြောင်းပြန်ပြောလိုက်နော်ခံနိုင်မြင့်အကြောင်းရှိကိုရှိတာကိုပြောတာဖြစ်တယ်ခံနိုင်မဲ့အကြောင်းလို့ပြောလာတော့ကြောင့်မခံနိုင်တော့ဘူးဆိုတာကိုသင်ပြောစရာမလိုဘူးလို့ဆရာအားပြောနေတာကျမမခံနိုင်တော့ဘူးကိုတော့ဟောအော်လို့ရဖယားအော်လို့ရတယ်နော်ဒါပေမဲ့အဲ့လိုအော်တဲ့အချိန်မှာဘုရားသခင်အစ်ကိုခံနိုင်ခြင်းကိုပေးထားတယ်ဖယားဖြစ်တယ်သို့တော်လဲထာဝရဘုရားသခင်သူ့ဘက်မှာရှိပေကေမတနာဘူးသူဖြစ်ထောင်မူထံမျက်နာရစေတယ်ထောင်ထဲမှာမျက်နာရခြင်းကိုပေးတယ်အဲ့ဒီထောင်ထဲမှာဖြတ်တဲ့ကာလမှာဘုရားသခင်အကြံစီကိုသူမြင်လာရတယ်ကာလတစ်ခုနေနဲ့သူနေရတာရှိတယ်ဒါပေမဲ့ဘုရားသခင်အဲ့ဒီအထဲမှာသူ့ကိုစွဲတင်ထားတယ်တက်တာချင်းကိုပေးထားတယ်ချီးမြှောက်ထားတယ်လို့ပြောတော့အသက်တာကိုကျွန်တော်စဉ်းစားတဲ့အခါမှာသို့တော်လဲဆိုစကလုံးကိုအမြဲတမ်းမှတ်ထားပါဘုရားရဲ့မျက်နှာသာပေးခြင်းဒီကာလမှာဖြတ်နေရပေမဲ့ဒီကာလအထဲမှာကိုယ့်ရဲ့ဂတိတော်ကကျွန်တော်အတွက်ရှိတယ်ဘုရားတော်ညီမငယ်ပြောသွားတာအဲ့ဒါပဲလေလူစီမှာမတောင်းဘူးဖယားစီမှာပဲတောင်းမယ်ဖယားသခင်ပဲပေးနိုင်တယ်ဒီကိစ္စကိုတော့ပဲဖန်ဆင်းတယ်ဆရာဝန်လည်းကိုတော့ပဲဖန်ဆင်းတယ်ဟာလေလုယာဒီဂတိတော်ဘယ်ကလာတယ်လဲနှလုံးထဲမှာယထားသောဂတိတော်ကြောင့်မဟုတ်ဘူးလားအသက်တာမှာဘာလို့ကောင်းမွန်သွားတာလဲအဆုံးမှာတော့ဝမ်းမြောက်စရာနဲ့ပြင်ပုံမှာတက်တည်ခါနာပေါ့ဒါပေမဲ့ဒီကာလမှာခံရတဲ့ကာလမှာတော့အပြည့်လူတဲ့မေးလို့ရှိရင်တက်တည်မရှိဘူးဒါပေမဲ့လမ်းလျှောက်နေတဲ့ကာလမှာတက်တည်ကိုယ့်ဟာကိုယ်ယထားတာဖြစ်တယ်စုံစမ်းနောက်ချက်ချင်းနဲ့ဘုရားသခင်နဲ့တွားတဲ့ကာလမှာခက်ခဲမှုကြုံပေမဲ့အဲ့ဒီသို့တော်လဲကိုကျွန်တော်အမြဲတမ်းသိထားဖို့အရေးကြီးတယ်။ဘာလို့ဆရာကဒါကိုပြောလဲဆိုတော့ပေတုဩဝါဒစာဒုတိယစာဆောင်မှာနှစ်ပေအခန်းကြီးနှစ်မှာလေဘုရားဝတ်၌ဝိလျော်တဲ့သူကိုတဲ့စုံစမ်းနောက်ချက်ထင်းတဲ့ကကယ်နှုတ်မယ်ဆိုတဲ့စကားပါတယ်။အဲ့ဒါဆရာထောက်ပြချင်တာနှစ်ပေအခန်းကြီးနှစ်အငယ်ကို30မှာနှစ်ပေခန်းကြီးနှစ်အငယ်ကို30ဖယားဝတ်၌မွေးလျော်တော်သူတို့ကိုစုံစမ်းတောက်ရှက်ခြင်းအထဲကကယ်နှုတ်ခြင်းကလည်း၎င်းမတရားသောသူတို့ကိုဒဏ်ခတ်စေမည်အကြောင်းညစ်ညူးသောတတ်မဲ့ခြင်းကိလေသာနှင့်တကွကာမဂုဏ်အလိုသောလိုက်၍အာနာစက်ကိုမထီမဲ့မြင်ပြုသောသူတို့ကိုအထူးသဖြင့်ဒဏ်ခတ်စေမည်အကြောင်းတရားဆုံးဖြတ်သောနေ့အဖို့ချုပ်ထားခြင်းက၎င်းသာရဘုရားသည်တတ်နိုင်တော်မူ၏ထိုသူတို့သည်ရဲရင်တော်သူကိုယ်အလိုသောလိုက်တတ်တော်သူဖြစ်ဖြင့်ဘုံတကိုကြီးတော်သူတို့ကဲ့
ရဲ့ဝန်ချာဤသူကဲ့သို့ကဲ့ရဲ့ဝန်ချာတယ်သူတို့ကိုကဲ့ရဲ့ဝန်ချာတယ်ဒီမှာပြောတာဖျားဝတ်နိုင်မွေလျော်တော့သူတို့ကိုစုံစမ်းနောက်ဆက်ချင်အထဲကကဲနှုတ်တတ်တော်မူသောဖျားပုံမှန်ဖျားနဲ့မွေလျော်တဲ့အသက်တာဟုတ်ပြီနော်ဆရာအရမ်းပဲဂုဏ်ယူတာရှိတယ် discipleship ဆရာတို့လောက်ကြအသင်းတော်မှာနော်လာမယ့်20နဲ့24ကြာလို့ရှိရင်အချိန်20မြောက်ဖြစ်တယ်ဆိုတော့ကျွန်တော်တို့သိထားတယ်အစိတ်အချိန်20မြောက်ဆိုအားလုံးပြခေါ်မယ်တို့တို့အစည်းအဝေးကိုထိုင်ကြဒီ discipleship training ဆိုတာဘာလဲနော်အားလုံးလက်တက်ဖူးတယ်လူတွေအများကြီးရှိတယ်နော်အတိတ်ကဖျားဝတ်နိုင်မွေလျော်ခြင်းကိုအချိန်တစ်ခုတည်းနဲ့ဘောင်ခပြီးတော့3လလုံးလုံးလုတ်ပေးလိုက်တာဖြစ်တယ်။နော်။သမင်းချက်ဆရာမလိုဘူး။စားဖို့တောက်ဖို့ပူဆရာမလိုဘူး။နေဖို့ထိုင်ဖို့ပူဆရာမလိုဘူး။အဓိကကနှုတ်ကပတ်တော်ကိုအချိန်တိုင်းမှာသွတ်သွင်းရတဲ့အခွင့်နဲ့နှုတ်ကပတ်တော်နဲ့လေ့ကျင့်ရတဲ့အခွင့်ကိုပေးတဲ့ကာလဖြစ်တယ်။အဲ့လိုကာလလုတ်လာတဲ့အတွက်ကြောင့်များစွာသောအသင်းတော်တွေကိုကြည့်တဲ့အခါမှာဆရာတို့ MCA အသင်းတော်တွေပေါ့နော်ပြောမယ်ဆိုရင်တော့ဥဆောင်သူတွေအားလုံးကအနည်းနဲ့ပြတော့ဒီ disciple မှာပတ်ပြီးတော့မှရသွားပြီးတော့မှအခြေခံအရန်ကောင်းတဲ့သူတွေဖြစ်လာတယ်။နံပါတ်1ပျောက်ဆုံးဝိညာဉ်ကိုအရန်ချစ်တော်သူဖြစ်လာတယ်။အေဝံဂေလိကောင်းကောင်းပြောတတ်တဲ့သူတွေဖြစ်လာတယ်။ဘုရားရှင်နဲ့ပတ်သက်တဲ့ကိုရဲကောင်းမြတ်ခြင်းနဲ့ပတ်သက်တဲ့တည်ကဘဝမှာရှိတဲ့သူတွေဖြစ်လာတယ်။ဒါနဲ့မကောက်အမှုတော်ဆောင်မဖြစ်ရင်တောင်မှရှိတဲ့နေရာမှာကြီးသောအမှုတွေပြုတ်နေတာကျွန်တော်သတိထားမိတယ်။မြန်မာပြည်ပြန်သွားတဲ့လူတွေရှိတယ်။ဟာလားတခြားနိုင်ငံရောက်သွားတဲ့သူတွေရှိတယ်။ဒါပေမဲ့အရောက်တိုင်းအသက်တာအထက်မှာဘုရားရဲ့ကောင်းမြတ်ခြင်းဆိုတဲ့အဲ့ဒီမွေလျော်ခြင်းရဲ့တကောတည်းမှာရောက်လာတော့ကြောင်းကြီးသောအမှုကိုဆက်ပြုတ်နေတာဖြစ်တယ်။သို့သောကြီးသောအမှုကိုပြုတ်နေတယ်လို့ပြောလာတဲ့ခါမှာစုံစမ်းနောက်ချက်ချင်းမရှိဘူးလို့ပြောနေတာမဟုတ်ဘူးလေနော်။ရှိတာပေါ့။ခက်ခဲမှုကြုံတာပေါ့။ကြုံပင်မဲ့အဲ့ဒီကြုံခြင်းကကိုယ်စားစရာဖြစ်လာတယ်။အဲ့ဒီကြုံခြင်းကအောင်မြင်ခြင်းကိုသွားတဲ့ခါမှာဘယ်လိုသွားရမလဲဆိုတာကိုကျွန်တော်နာလေတဲ့အရာဖြစ်လာတယ်။တမန်တော်ရှင်ပေါလုကတတော်အထူးအောင်နေဆိုတဲ့အကြောင်းသူမပြောခင်မှာနော်ခပ်သိမ်းသောအမှုကိုခံစဉ်ပင်ဆွေးစကလုံးတစ်လုံးသူသုံးတာရှိရောမရှိမှာရောမအခန်းရှိငွေ39မှာအထူးအောင်နေလို့လည်းပြောတယ်တဲ့ဘေးအချိန်မှလဲဆိုတော့တဲ့နော်ဒီစုံစမ်းချက်ကိုခံနေတဲ့အချိန်မှဆိုတာသူပြောတယ်အငယ်39အခန်းကြီး8အငယ်39မှာအဲ့ဒီမှာချစ်ချင်းမြတ်တာအကြောင်းသူပြောတယ်ပြောပြီးတော့မကွာစေသည်သာမကငါတို့ကိုချစ်တော်မူသောသူဤယေရှုတော်ကြောင့်ငါတို့သည်ထိုအမှုခတ်သိမ်းတို့ကိုခံစဉ်တွင်ပင်အမှုခတ်သိမ်းကိုခံစဉ်မှာစဉ်းစားကြည့်နော်ပြဿနာကြားထဲမှာကြုံနေတဲ့အချိန်မှာပဲအထူးသဖြင့်အောင်မြင်တယ်တဲ့။ဒါမင်းရှင်ပေါ်လို့ပြောတာအရင်အတိတ်ပဲလေးနဲ့တယ်ခက်ခဲမှုကိုမကြုံဘူးလို့ပြောကြုံနေတဲ့အချိန်မှာပဲအထူးအောင်မြင်ခြင်းဆိုတာလိုက်လာတာဖြစ်တယ်။အဲ့ဒီအထူးအောင်မြင်ခြင်းတွေကိုကျွန်တော်စဉ်းစားလို့ရှိရင်တာမန်အချိန်မှာမရဘူးလို့ပြောတာဖြစ်တယ်။အမှချိန်မှမရဘူး။ဘယ်ချိန်မှရလဲခက်ခဲမှုနဲ့ကြုံနေတဲ့အခါမှာအဲ့တော့တမန်တော်ရှင်ပေါလုကသူ့အသက်တာထဲမှာများစွာသောပြဿနာတွေကြုံပင်မဲ့ဘယ်တော့မှအောက်ကိုမကျဘူးတဲ့။ရိုက်တဲ့ခြင်းကိုချားတဲ့နှိမ့်ချခြင်းကိုခါရတယ်ဒါပေမဲ့ तू ဘယ်တော့မှအောက်မကျဘူးတဲ့။သူ့အသက်တာမှာဟလာကိုတို့အတွက်ရက်တည်တဲ့အရာတွေအားလုံးကိုစဉ်းစားကြည့်မယ်ဆိုဒီနေ့ကျွန်တော်တို့ခံစားနေတဲ့စုံစမ်းခြင်းတွေခက်ခဲခြင်းတွေဘာမှမဆိုင်ပါဘူး။တမန်တော်ရှင်ပေါလုခါခဲ့တဲ့နေရာတမန်တော်ရှင်ပေတုရေးခဲ့တဲ့အရာမွေလို့ခြင်းကဆွဲထုတ်မယ်လို့ပြောလာတဲ့အခါမှာစုံစမ်းခြင်းနဲ့ဆိုသူ့ခက်ခဲမှုတွေကြုံနေတဲ့အချိန်မှာပဲဖျားနိုင်ပဲသူဆက်သွားနေတဲ့ကာလကိုပြောတာဖြစ်တယ်။တစ္ဆာနဲ့ကိုးကွယ်ခြင်းတစ္ဆာနဲ့ဝတ်ပြုခြင်းခရုပေါ်မှာပဲအားထားတဲ့အသက်တာဟာအဲ့ဒီစုံစမ်းခြင်းတွေကအမြန်ဆုံးထွက်လို့ရတယ်လို့ပြောတာဖြစ်တယ်။ဘယ်အချိန်မှာဖျားနဲ့ပုံနီးလဲအစင်ပြေတဲ့ချိန်မှာနီးလားအစင်မပြေတဲ့ချိန်မှာနီးလားအများအပြည့်အစင်မပြေတဲ့ချိန်ပိုနီးတယ်နော်မှန်လားမှန်လားဟုတ်တယ်အစင်ပြေတဲ့ခါကျတော့အမလေးနော်
တသက်တာတာလေးကျွန်တော်နေရတာရမ်းကြိုက်တယ်လေနော်အစင်မပြေတဲ့ခါကျတော့អော်လိုက်ရတာကိုရောကိုရောနဲ့တကူရောတကူလေးអော်ရရမဟုတ်လားအဲ့ဒီခါကျတော့ကျွန်တော်နှလုံးကြေကွဲတဲ့အရာတွေရှိတယ်ဆိုမွေးလျော်ခြင်းဟာအခြေအနေပေါ်မှာမူတည်ပြီးတော့မေ့လျော်တဲ့အသက်တာမလုတ်ဖဲနဲ့ပြန်ပြောမှန်းတော့အရေးကြီးတယ်နော်ပြဿနာဂျောင်ပိတ်ရောက်မှကိုရောနဲ့မွေးလျော်တာကတော့လူတိုင်းလုတ်တတ်တယ်ပြဒနာဖြစ်လို့ဂျောင်ပိတ်ခံတဲ့အချိန်မှာမဟုတ်ဖဲနဲ့ဘုရားနဲ့ဝေ့လို့တဲ့သူဖြစ်ပါစေအချိန်နေကြောက်ကိုးကွယ်တာမဖြစ်နဲ့တေဘုရားကိုချစ်တော်ကြောင့်ကိုးကွယ်ပါလို့ပြောနေတာဖြစ်တယ်အာမင်အာရှမှာတခြင်းနေရှိတယ်နော်အာရှမှာတခြင်းဆိုတာတွေအများကြီးကျေလို့ချီးမွမ်းတာတခြင်းဘယ်လိုဆိုလဲဆိုတော့ဘာမှမရှိလဲချီးမွမ်းမယ်ကားမရှိလဲချီးမွမ်းမယ်ဘာညာဘာညာဆိုတော့အဲ့တော့ဆိုတာကြိုက်လားမကြိုက်ဘူးလားကြိုက်တယ်ဘာလို့ဆင်းရဲသားတခြင်းလေအဲ့ဒါအရင်ဆင်းရဲလူတွေကြတော့ဘာမှမရှိတဲ့အခါမှာချီးမွမ်းပြီးတော့ပဲကိုလို့ရဒါမဲ့ဆရာအဲ့တော့စဉ်းစားတယ်ဒါဆိုရင်မရှိတဲ့အချိန်မှာချီးမွမ်းမယ်ရှိသွားရင်ဆက်ချီးမွမ်းမလားဆိုတဲ့မေးခွန်းကိုဆရာစဉ်းစားတာလေနော်တခါတလေမှမရှိတဲ့အချိန်မှာတော့ empty ပေါ့ဘာမှမရှိတော့ကိုတော့ပဲချီးမွမ်းအရင်အားကိုကိုရောနဲ့မှယုံကံဟာ hallelujah all အစဉ်ပြေလာတဲ့အခါကျတော့လာပြီနော်အဲ့ဒါကပိုကြီးတဲ့ပြဿနာအစဉ်ပြေမှဘုရားကိုကိုးကွယ်ခြင်းလျော့သွားတယ်လို့ရှိလားမရှိလားရှိတယ်ဆိုဆင်းရဲတဲ့နိုင်ငံတွေမှာကလာတဲ့လူတွေအကုန်လုံးကဆင်းရဲခြင်းတွေမှာဘုရားမဆတယ်ဆိုတဲ့အကြောင်းတွေကိုတချင်းနဲ့ဆက်ကြတယ်အောင်မြင်ကြတယ်မမှောက်မမှောက်ဒါပေမဲ့အဲ့ထဲမှာပဲနေဖို့မဟုတ်ဘူးပြန်ပြောမယ်နော်အဲ့ထဲမှာပဲနေဖို့မဟုတ်အင်္ဂလိပ်တချင်းကြားဘူးလားဒုက္ခရောက်တဲ့ချိန်မှာကိုတော့ချီးမွမ်းမယ်ဆိုချီးမကြတော့ဟိုးတော့ချင်းနေရှိစစ်ကာလာတော့ဆက်ခဲ့ him စီမှာရှိတယ်။နောက်ပိုင်းချီးတော့ချီးမွမ်းချီးကိုကိုချင်းမှာရှိလား။ရှိလားမရှိဘူး။ဘာလို့သူတို့ကကားရှိတာဟောဒီလူတွေကကားနဲ့အိမ်တွေကလူတိုင်းမှာရှိတာလူတိုင်းရှိတယ်။ဒီကသွားတဲ့ refugee တွေသွားလို့ရှင်လဲအိမ်တွေရှိတယ်ကားတွေရှိတယ်သူတို့အိမ်တိုင်းရှိတယ်မရှိလို့မရဘူး။အဲ့ဒီကတည်းကအိမ်မရှိလို့ချီးမွမ်းမှာမလားကားမရှိလဲချီးမွမ်းမှာပဲဆိုတချင်းကဆိုလို့မရတော့။သူတို့ဘာနဲ့ဆိုရမလဲ။ကားရှိရှိမရှိရှိအိမ်ရှိရှိမရှိရှိဘုရားကိုချီးမွမ်းဖို့ဆိုတော့ဖြစ်လာသဘောပေါက်လားမသိဆိုတော့ဒီနေ့ကျွန်တော်အခြေအနေချောက်ကိုရော့ကိုခိုလုံတဲ့သူဆိုတဲ့ကာလကနေပြီးတော့မှတစ္ဆာနဲ့ကိုးကွယ်သောသူတွေဖြစ်လာဖို့ဘုရားပြောနေတာဖြစ်တယ်ဘုရားဘုရားမွေ့လျော်ပါဆိုတာစုံစမ်းနောက်ရှက်ခြင်းနဲ့မှသင်ရဲ့အောင်မြင်ခြင်းကဘယ်မှာလာတယ်ဆိုတော့ငကိုတဲ့ကကိုးကွယ်တတ်သောသူအသက်တာတာပြီးအရေးကြီးလို့ပြောနေတာဖြစ်တယ်အခြေအနေပေါ်မှာမုံမတင်တဲ့ဖယားနဲ့တင်တဲ့တစ္ဆာပြုထားတဲ့အပေါ်မှာ devotional time ပေါ့လားဒီမှာ discipleship မှာမနေ့ဆိုရင်ဟာလာကိုတိုင်းလေ့လာ quiet time ခေါ်တာဟုတ်တယ်မလား quiet time လုပ်ရနော်ဆရာရဲဦးဆိုရင်စစ်ရဒီစာအုပ်20ပေါ့ဒီတစ်ခေါက်အုပ်20ပေါ့နော်မနေ့တိုင်းမှာသူတို့အချိန်ယူရတဲ့ရေးရတဲ့ဖယားဘာပြောလဲဆိုတာရေးရပထမပိုင်းမှာတော့တိတ်ပြီးတော့နည်းနည်းလေးဟိုမတိကျတာရှိမှာပေါ့ဒါပေမဲ့ရင်းရင်းနဲ့ဖယားပြောတဲ့စကားကိုကောက်နှုတ်တတ်လာတဲ့ကိုယ်တွေခွန်အားရမယ့်အရာကိုသူတို့နားလည်လာတယ်။အဲ့ဒါ၃လပြီးသွားတဲ့ခါမှာဆက်ပြီးတော့ရေးသွားတယ်ဆိုရင်အများကြီးပဲ။ဆက်ပြီးတော့ရေးတယ်ဆိုတဲ့အပိုင်းထက် devotion ယူတယ်ပေါ့။ဘုရားသခင်နဲ့စကားယူတယ်။နော်။ဆရာလည်းယူတယ်နော်။ဆရာလည်းယူတယ်။ဆရာလေ့လာတဲ့ခါမှာဟိုကလေ့လာတရားဟိုစောက်ဒီစောက်ဟိုစောက်တော့အမျိုးစုံပေါ့နော်။ဆရာတစ်ခါကျရင်မပြီးတော့ဘူးအဲ့ဇလန်အများကြီးဖြစ်လာတယ်။ဘာဖြစ်လို့လေ့လာလဲဆိုတော့ဘုရားသခင်နဲ့မွေ့လျော်တဲ့အသက်တာကိုလုပ်တာဖြစ်တယ်။အဲ့ဒီမွေလျော်ခြင်းဟာတဲ့စုံစမ်းနောက်ချက်ကြီးခံနေတဲ့အချိန်မှာခံနိုင်တဲ့သူတွေဖြစ်လာမယ်။ဟာလေလုယ။ခံနိုင်ခြင်းကိုစဉ်းစားထား။ပြန်ပြောမယ်နော်။အောင်မြင်ခြင်းလာမှာဖြစ်တယ်။ဒါပေမဲ့ကြားမှာခံနိုင်ဖို့အရေးကြီးလားမကြီးလား။အရန်ကြီးကြီးတယ်။အဲ့ဒီမခံနိုင်တဲ့အတွက်ကြောင့်တစ်ခါလေမှချော်သွားတယ်။မခံနိုင်တဲ့အတွက်ကြောင့်ဆုံးရှုံးသွားတယ်။မတန်ဘူးအဲ့ဒါ။မတန်ဘူး။ဒါတော့ခန္ဓာမြေအကြောင်းလို့ပြောလာတော့နောက်တစ်ခုပဲမှာသွားပြီးတော့ဆရာစဉ်းစားမိလဲဆိုမဿဲခန်းကြီးခုနှစ်မှာလေပြဿနာကြုံမှာပဲတဲ့နော်မဿဲခုနှစ်အလုံးသိတယ်အရင်24မှာလေမိုးရွာ၍လေတိုက်တယ်တို့ဘာလို့ညာတို့ပါလောင်းပါဘူးလားပါတယ်ခန်းငယ်24ခန်းကြီးခုနှစ်မှာအကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှာအိမ်ဆောက်သောပညာရှိနှင့်တူချောင်းကိုငါပုံပြမည်မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်သည်ရှိသောကြောက်ပေါ်မှာတည်သောကြောင့်
မပြူမလဲနေတယ်။ကြည့်ပြန်ပြောမယ်နော်။မုန်တိုင်းကြတယ်။မိုးရွာတယ်၊လေတိုက်တယ်၊ရေစီးတယ်။အိမ်ကကြောက်ပေါ်မှာတည်နေတာဖြစ်တယ်။မိုးရွာမှအိမ်ကိုကြောက်ပေါ်တင်လိုက်တာမဟုတ်ဘူး။ပြန်ပြောမယ်နော်။လေအရန်တိုက်မှကြောက်ပေါ်ရွှေ့လိုက်တာမဟုတ်ဘူး။လေမတိုက်ခင်ကတည်းကကြောက်ပေါ်မှာဆောက်ထားတာဖြစ်တယ်။လေမတိုက်ခင်ကတည်းကမုံတိုင်းမရောက်ခင်ကတည်းကကြောက်ပေါ်မှာတည်ထားတာဖြစ်တယ်။အဲ့ဒါကိုပညာရှိဖြစ်တယ်တဲ့။ဆိုတော့ဒီနေ့များစွာသောလူတွေဘာလို့ဆုံးရှုံးသွားသလဲဆိုတော့ပြဿနာဖြစ်လာတော့မှအိမ်ကိုကြောက်ပေါ်မှာဖြည့်တည်လိုက်တယ်။ဟုတ်တယ်နော်။ကြောက်မှာတည်လိုက်တယ်။ပြဿနာလည်းမရှိတော့ကြောက်ပေါ်နဲ့ပြန်ဆဲချတာ။သဘောလား။ခရစ်တော်ပေါ်မှာတည်ရမယ့်အသက်တာကိုပြောတာဖြစ်ဗျာစကားကိုကြားပြီးနားထောင်တဲ့အသက်တာကိုပြောတာဖြစ်တယ်ဗျာစကားကိုကြားတယ်နားထောင်တဲ့အသက်တာပညာရှိဖြစ်တယ်ကြောက်တော့ပြောရတဲ့ခါမှာအလုံးသိတယ်ဒါခရစ်တော်ပြောတာဖြစ်တယ်တိကောအခန်းကြီး30အငယ်4မှာရေးထားထိုကြောက်ကခရစ်တော်ပေတည်းတဲ့ဆိုတော့ဒီနေ့တစ်ကိုဗျာကတုန်တင်နေနော်မုံတိုင်းလာမှာပဲလေတိုက်မှာပဲရေကြီးအောင်မှာပဲတော်တော်မပြုံးဦးတဲ့တင်ဟာအာမခံချက်ပေးထားတယ်ဆိုတော့မိုးရွာနေတဲ့အချိန်မှာတအားမုန်တိုင်းတွေကြားနေတဲ့ခါမှာတင်ဟာမုန်တိုင်းကိုတော့ခံနေရတယ်ခေါင်းမိုးကအသံထွက်တယ်ဒီလိုမျိုးပေါ့အသံထွက်တယ်တပြုံးပြုံးတပြိုင်ပြိုင်နဲ့ခြားတယ်အပြင်းလို့ကြည့်လို့ရှိရင်ဟာဒီဟိန်ကသွားတော့မှာပဲဒါပေမဲ့တင်ရအထက်ထဲမှာလုံခြုံမှုနဲ့ခံနိုင်နေတာဖြစ်တယ်အဲ့ဒီခံနိုင်ခြင်းဟာနမိတ်လက္ခဏာဖြစ်တာတေအရာနစ်နာနေတယ်လို့ထင်ကောင်းထင်လိမ့်မယ်သူများကသူဒါပေမဲ့ဘုရားဘက်မှာစဉ်းစားတော့သင်ကဟာလေလုယာအော်နေတဲ့သူဖြစ်တယ်ယောသတ်ဟာထောင်ကျသွားသောကြောင့်ဘယ်လောက်ဆုံးရှုံးသွားသလဲလူပြိုလဲထောင်ထွက်ပေါ့ပြန်ထွက်လာတော့ထောင်ထွက်ဖြစ်မှာပေါ့တို့တော့ထောင်ထွက်တဲ့ဘုရားသခင်အကြံစီကသူ့ကိုခံနိုင်ရေးပေးထားတယ်ဘာလို့သူဘုရားနဲ့အိမ်မက်ရထားတယ်ဘုရားနဲ့သွားလာတယ်ဘုရားကိုကြောက်ရွံ့သောနှလုံးသားနဲ့သွားနေတာဖြစ်တယ်ချစ်စော်သူညီကိုမောင်နှမတွေလူတိုင်းလူတိုင်းစုံစမ်းနှောက်ချက်ချင်းနဲ့ခက်ခဲမှုဆက်ပြီးတော့အနည်းနဲ့များကြုံရအောင်ပါပဲမဟုတ်လားကြုံရအောင်ပါပဲကျွန်တော်ရောက်ဖာကြီးဆူတောင်းခံတဲ့ရောက်ဖာကြီးဆိုရင်ထောင်ကျသွားတယ်၃နှစ်ချတယ်လေဆူတောင်းပေးတယ်လေဒီမှာနော်၃နှစ်နှစ်ရက်ပထမကျန်ခဲ့တဲ့၄ရက်ကပေါ့ကျန်ခဲ့တဲ့၅ရက်က၃နှစ်ကြာတယ်ဆိုပြီးမှအမိန့်ချလိုက်ဆိုတော့ဩစိတ်မကောင်းဘူးပေါ့နော်ယောက်ဖဖြစ်တယ်ဆိုတော့ပြီးလဲပြောတောက်ကြနေရတခုထပ်ပြီးတော့နောက်ထပ်အမိန့်တခုချချတယ်နောက်ထပ်၃နှစ်ဆိုတော့၆နှစ်ပေါ့အလုတ်ကျမ်းမှာပါတယ်ဆိုပြီးမှသတင်းကြားတယ်လေဆိုဆရာကစဉ်းစားတယ်ခန္ဓာရည်အတွက်ဆုတောင်းရမလားလွတ်ဖို့ဆုတောင်းရမလားနှစ်ခုရှိတော့နားတယ်နော်လွတ်အောင်ဆုတောင်းမလားခန္ဓာရည်အောင်ဆုတောင်းမလားအခုတော့ကြာပြီခန္ဓာရည်ရဖို့ကိုရေးကြည့်တယ်။အာမင်။အဲ့ဒီခန္ဓာရည်ဆိုတာဘာနဲ့တွားလဲ။ဘုရားနဲ့တွားလာတဲ့အသက်တာ။ဘုရားဝတ်နိုင်မွေးလျော်တဲ့အသက်တာဟာတင့်ကိုစုံစမ်းခြင်းနဲ့ဆွဲထုတ်တယ်ဆိုတာစုံစမ်းခြင်းနဲ့ဒီလိုထုတ်လို့တာထက်စုံစမ်းခြင်းနဲ့မှာတင့်ကိုဘုရားရှင်ဆွဲတင်နေမှာဖြစ်တယ်လို့ပြောတာဖြစ်တယ်။မျက်နှာသာပေးနေမှာဖြစ်တယ်။ခက်ခဲမှုတွေကြားထဲမှာတင့်ဟာလူတွေအများကြီးထဲမှာတင့်ကိုဆွဲတင်နေမှာဖြစ်တယ်။ခေါင်းမိုးကနေပြီးတော့မိုးရွာတယ်။လေတိုက်တယ်ဘာပဲကိုကကြောက်ပေါ်မှာတည်တဲ့အသက်တာထဲမှာငကိုတွေကတည်ထားပြီးသားဖြစ်သောကြောင့်ယေရှုခရစ်တော်ရဲ့စကားတော်ကိုဝန်ခံထားသောကြောင့်ဆုံးရှုံးခြင်းမရောက်လာဘူးမုံတိုင်းတန်တော့ခံရတယ်လုံခြုံမှုကိုအပြင်းလူကြည့်ရင်တော့တမျိုးဖြစ်ပေမဲ့တည်သက်တာထဲမှာအလိုဖြစ်ဘူးမဿဲ14မှာပေတုရေပေါ်လျှောက်တဲ့အကြောင်းပါတယ်နော်အခန်းငယ်30နဲ့30မှာပေါ့29မှာလေပါတယ်ပေတု28ကစဖတ်မယ်ပေတုဒီတခင်ကိုတော်မှန်လေအကျွန်ုပ်ဒီကိုတော်ထံသို့ရေပေါ်မှာလာရမည်အကြောင်းမိတ်တော်မူပါဟုရှောက်ရင်လာခဲ့လော့ဟုမိတ်တယ်ကောင်းပြီအခြေအနေကိုကြည့်အောင်အခြေအနေကအခန်းငယ်24မှာစဖတ်ရင်တွေ့လိမ့်မယ်
လေမူကားအိုင်အလေ၌ရှိ၍လေမသင့်သောကြောင့်လှိုင်းတဘိုးလှုပ်ရှားခြင်းကိုပြင်းစွာခံရတယ်။ဆိုမုန်တိုင်းကြီးတဲ့ချာလေထဲမှာနေတယ်မုန်တိုင်းကြတယ်နော်။ညသုံးချက်တည်းအချိန်တွင်ယေရှုသည်အိုင်နာမှာဆက်တော်ဖြန့်လျက်တပည့်တော်တို့ရှိရသည်ကြွလာတော်မူ၏။ထိုသို့အိမ်ပေါ်မှာအိုင်ပေါ်မှာဆက်တော်ဖြန့်လျက်ကြွလာတော်မူသည်ထိုသူတို့မြင်လျင်ထိတ်လန့်၍ဟုတ်တစေဖြစ်သည်ဟုကြောက်ရွံ့သောစကားနှင့်ပြောကြတယ်။ဆိုတော့မုံတိုင်းဟာကြာနေတဲ့ကြားထဲမှာညတကောင်ညတကောင်ဆိုတော့လေတိတဲ့အတိုင်းပဲဟိုးတော့ကတော့လျှက်စစ်ပြီးဒီပါလေးနဲ့ spotlight တွေပဲရှိမှမချင်းလေနော်တောင်တောင်ဖျောင်းနိုင်မီးလေးတွေနဲ့တောင်တောင်မီးလေးတွေနဲ့နေနေတဲ့ကာလမှာမုံတိုင်းဟာကြာတယ်ဆိုတော့လေမီးတည်သွားတာလည်းဖြစ်နိုင်တယ်နော်တင်းမမထားထားတဲ့မီးအဲ့ဒီချိန်မှာမုံတိုင်းကြာတယ်ဆိုတာစကလုံးဒါပေမဲ့မုံတိုင်းထဲမှာတင်လေစီးဘူးသလားကအဲ့ဒါအတွေ့အကြုံဖြစ်တယ်မုံတိုင်းထဲမှာတင်မောသားတွေဆိုရင်တော့ဟလာမုံတိုင်းထဲမှာသူတို့စီးဖို့မှာပေါ့တင်မောနော်ဒါမှတင်မောအကြီးကြီးတွေသူတို့တော့မှဟလာစကောထဲမှာထည့်ပြီးတော့မှစီးပြူသီးလိမ့်တယ်လို့ပဲခံစားရတယ်ဆိုတာမျိုးတွေသူတို့ပြောတာတွေအများကြီးရှိတယ်မုံတိုင်းလေမသင့်သောကြောင့်မုံတိုင်းထဲမှာရောက်နေတဲ့ကာလဖြစ်တယ်အဲ့ဒီအခြေအနေဟာသူတို့အတွက်သေမလားရှင်မလားယေရှုပပလာဦးတခင်ယေရှုကြံခဲ့တယ်တော်ရထွက်ပြီးဆူတောင်းမယ်လို့ပြောတော့ကြောင့်ကြံခဲ့တယ်။မုံ9တောင်လူမုံ9လုံးနဲ့9နှစ်កောင်မုံ9လူ9တောင်ကျွေးပြီးတဲ့ကာလဆိုတခင်ရှုလဲဆုပြန်တောင်းနေတဲ့ကာလဖြစ်တယ်။သူတို့လည်းထွက်လာတာဖြစ်တယ်။သို့တော့ပေတုကတွေ့တော့ကိုတော်မှန်လျင်ရေပေါ်မှာရှောက်ပြီးကိုတော်ထံသို့လာရပြီးအကြောင်းသူတောင်းလားမတောင်းလား။တောင်းတယ်။ကိုတော်ကလာခဲ့လို့တယ်။ဆိုတော့လာခဲ့လို့ဆိုရင်ဂတိတော်ရတဲ့ခါမှာသူလာပြီလေ။သို့တော့ကိုရော့ထံကိုရောက်ဖို့ရန်အတွက်သူဘယ်ကသွားမလဲဆိုရေပေါ်ကသွားရမှာဖြစ်တယ်။အဲ့ဒီစုံစမ်းနောက်ချက်ကြီးကိုစဉ်းစားကြည့်။သူရေပေါ်မှာဘယ်လိုရှောက်မလဲ။သူကပြောလိုက်တာရေပေါ်ကလာရပြီအကြောင်းမိတ်တော်မူပါလို့ပြောလိုက်တာဟိုကလည်းလာခဲ့တော့တယ်ကိုရော့ပြောလိုက်။ကိုရော့စကားကိုသူကြားသွားလားကြားသွားတယ်။ယုံကြည်ခြင်းတက်လာတက်လာတယ်။ပြန်ပြောမယ်နော်။ယုံကြည်ခြင်းတက်လာသူစလျှောက်တာဖြစ်တယ်။သို့တော့လေဘောကဆင်းပြီးယေရှုတန်တို့ရောက်အပ်တော့ကရေပေါ်မှာလှမ်းသွားတယ်ဆိုတော့လှမ်းသွားတဲ့ကာလတစ်ခုရှိတယ်။အဲ့ဒီကာလကနမိတ်လက္ခဏာဖြစ်နေတဲ့ကာလဖြစ်တယ်။မုန်တိုင်းထဲမှာလေမငြိမ်ဘူးရေမငြိမ်ဘူးပေါ့မမဲမဲကြီးကာလထဲမှာသူလျှောက်နေတာကနမိတ်လက္ခဏာပဲ။အပြဲလူဖို့ကြည့်လို့ရှိရင်တော့ဒီကောင်သေတော့မှာပဲဒီကောင်သေတော့မှာဒီကောင်တို့ဒုက္ခပါပဲပြုတ်ကျတော့မှာပဲ။ဒါသူကဘယ်မှာသွားနေလဲ။ရေပေါ်မှာလမ်းလျှောက်နေတာဖြစ်တယ်။မုန်တိုင်းရှိလားရှိတယ်လေနှုတ်နှိမ့်မြုပ်မတက်ဆိုလှုပ်နေမလားရှိတယ်ရေရောလှုပ်တော့လှုပ်ဖြစ်မလားဖြစ်ဘူးလားအဲ့ဒီကာလမှာပေတုရေရှိရလရေပေါ်မှာရှောက်တာနော်နဲတဲ့နမိတ်လက္ခဏာမှမဟုတ်ပဲသူပါမြင်သွားလဲသိလားလေပြင်းဒီကိုမြင်လျင်ကြောက်လန့်၍နှမုံးလွတ်သည်ရှိတော့ချက်ခဲမှုကြားမှာလမ်းလျှောက်နေတဲ့အချိန်မှာနမိတ်လက္ခဏာနဲ့လျှောက်လို့ရပေမဲ့သူဘုသူ့ကိုစေ့စေ့ကြည့်နေဆိုတော့သခင်ယေရှုကိုသူစေ့စေ့ကြည့်နေတာဖြစ်တယ်။ကိုတော့ပြောတဲ့ဂတိတော်ကိုယုံပြီးတော့နှလုံးသွင်းပြီးတော့လမ်းလျှောက်နေတဲ့၍နမိတ်လက္ခဏာဖြစ်နေတာဖြစ်တယ်။အဲ့ဒီခံနိုင်မြင့်အကြောင်းဆိုတဲ့အရာရဲ့ကာလတစ်ခုကိုလျှောက်နေတဲ့အချိန်မှာဂတိတော်ပေါ်မှာယက်တည်ပြီးတွားနေတာဖြစ်တယ်။ပြန်ပြောမယ်နော်။ဂတိတော်ကလည်းလာခဲ့လို့ဆိုလာခဲ့လို့ဆိုတဲ့အရာကို तू ယုံတယ်တခင်ယေရှုကို तू စိတ်စိတ်ကြည့်တယ်ဘေးရအရာကို तू မကြည့်ဘူးဘေးကမုန်တိုင်းရှိတယ်ခံစားချက်တော့ရှိတယ်ကွာအတန်ရှိတယ်ခံစားချက်ရှိတယ်နင့်လိုက်နဲ့လည်းမြုပ်လိုက်မြင့်လိုက်နှိမ့်လိုက်လှိလှိုင်းသွားနေတာကိုလှိုင်းမရှိဘူးလားဆို तू ရေပေါ်မှာရှောက်ရင်တောင်မှ तू ဒီတက်လိုက်ကြလိုက်ဆိုတဲ့အခြေအနေ तू ပါခံစားချက်ရှိတယ်ယဟယဟစီဘူးလားယဟစီဘူးလားယဟဆိုတာတော့လွယ်လွယ်လေးပဲခြားပေါ့ခြားစီဘူးသလားလို့ပြောတာနော်ဖျားပွဲတွေမှာတော့အရင်တော့ဆိုယဟတည်းရှိတယ်မလားနော်ဆရာတို့ငငယ်တော့ယဟရှိတယ်စီဘူးလားဟမ်တက်သွားတာတိတ်ပြတ်တာမရှိအစင်းမှာတလုံးအေးသွားတာပဲနော်စကားစားတော့နေကြောက်တယ်နောက်ပဲကြိုက်တယ်အဲ့ဒါကလေတက်တဲ့စီးတယ်ဆရာတို့လည်းပြောရင်တော့လေဟိုလူနဲ့တက်တက်ပြီးလှဲ့တာလေနော်မီးတွေပါထောင်ပြီးတော့မှပေါ့ပေါ့နဲ့ဟာကိုအမြင့်တက်သွားပြီးတော့ပြန်ကြလားသုံးပတ်လောက်ဆိုပတ်ဆက်ဆင်းရတယ်နော်သုံးကလောက်ပဲဆင်းရတယ်ဒါပေမဲ့အဲ့ဒီခံစားချက်က
အပြင်းလူဘိုးကြည့်လို့ရှိရင်တော်တော်ခံစားရမှာနော်သို့တော့စီးဘူးသွားတဲ့အခါမှာတော့လေဟာအဲ့ feeling ကြိုက်တယ်တက်သွားတာတိတ် feeling မလာဘူးပြန်ဆင်းတော့နော်အဲ့ဒီအဆင်းလေးမှာအဲ့ဒီနှလုံးအေးသွားတာရှိတယ်ပထမတစ်ခေါက်ဆိုတော့ဒီနားကနေပြီးတော့နှလုံးကပါးစပ်ထွက်လာမှလို့ပဲခံစားရတယ်တစ်ချိန်လောက်ပေါ့နောက်ပိုင်းကျတော့ကြိုက်သွားတဘောကဆိုတော့ဒီမှာ roller coaster တွေရှိတယ်အစီအံပတ်တော့ roller coaster အဲ့ဒါပဲလေတက်သွားတော့အရင်ပြန်ဆင်းတော့ဟာဒါတော့မှ तू ကတက်တယ်ကြီးဆိုတော့ဟောကောင်းလို့မခံစားဘူးရခကပူခံစားရတယ်ပြီးကျုပ်လည်းအဲ့လိုပဲခံစားပဲလို့ဆရာကျင်တယ်မုန်တိုင်းကြားထဲမှာ तू သွားနေတာသို့တော့တက်လိုက်ကြလိုက်တက်လိုက်ကြလိုက်ဖြစ်ပေမဲ့အတန်ရေဆိုမဲ့တက်လိုက်ကြလိုက်ဖြစ်တယ်ရှင်းသမျှတော့အာယုံအကုန်လုံးကိုဆွဲနေတာဖြစ်တယ်အဲ့ဒါကို तू မကြည့်ဘူး hallelujah ခံနိုင်မဲ့အကြောင်းကဘယ်ရသွားလဲဆိုဘုရားစကားကိုဆက်ပြီးကြိုင်ထားတာဖြစ်တယ်ပြန်ပြောမယ်နော်စုံစမ်းနောက်ရှက်ချင်းတဲ့တကွာထွက်ရလောင်းကိုပြင်မယ်ဆိုတာပြင်နေတာဖျားမထွက်သေးဘူးဟုတ်ပြီနော်ထွက်တော့ထွက်မယ်ဒါပေမဲ့ဒီကာလကိုဖြတ်တဲ့ကာလမှာဘာကိုကြည့်နေရမှာဆိုကိုရောရဲ့စကားတော့ကိုရဲ့ဂတိတော့ကိုရဲ့ကောင်းမြတ်ခြင်းကိုဝန်ခံပြီးတော့သင်လျှောက်နေရမှာဖြစ်တယ်so pity ကဘာကိုကြည့်နေသတိခင်ယေရှုကို तू ကြည့်စစ်စစ်ကြည့်တာဖြစ်တယ်။သခင်စကားကို तू ယုံကြည်တဲ့လှောက်နေတဲ့အခါမှာ तू လှောက်နိုင်ခြင်းဟာကိုရောစကားကိုဝန်ခံပြီးတော့ကိုရောကိုစစ်စစ်ကြည့်တော့ကြောင့်လှောက်နိုင်တာဖြစ်တယ်။အဲ့ချက် तू ခံနိုင်တယ်။မခံနိုင်တာဘာလဲသိလား။လေပြင်းတဲ့ကိုမြင်လျင်လေပြင်းတဲ့ဟာမြင်သွားတဲ့အခါကျတော့မမြင်တော့ဘူးငိုရက်မြင်ပြီးသားလေလေပြည့်တာတိပြီးသားကိုတော့တစိလားပါကြတော့မေးပြီဗျာတဲ့အသက်တာမှာပြန်ပြောမယ်ကိုရဲ့ဂတိတော်ကိုစွဲလန်းတဲ့အသက်တာရှိပါအာမင်အဲ့ဒီဂတိတော်ကိုစွဲလန်းပြီးတော့ရည်ရွတ်တဲ့အသက်တာအသက်တာထဲမှာပြောလာတဲ့အသက်တာပေါ်ဆောင်တဲ့အသက်တာကိုရောစကားပေါ်မှာတည်ပြုတဲ့အသက်တာကိုရောကိုစစ်စစ်ကြည့်တဲ့အသက်တာကနမိတ်လက္ခဏာတည်ဟုသောရည်ပေါ်မှာရှောက်တဲ့အသက်တာဖြစ်လာအဲ့ဒီကနေလွဲသွားတာနဲ့ရေတွေကိုကြာသွားတယ်သူ့ရဲ့ယုံကြည်ခြင်းကမရှိလို့မဟုတ်ဘူးသူကိုတော့ကြည်တာမကြည်ပဲနဲ့ဘေးကိုကြည်လိုက်တော့ကြောင့်ညစ်သွားတယ်မသေးပါဘူးထွက်ရလမ်းပြင်ဆင်ပေးပါတယ်ကိုရောလို့ဟောလိုက်တော့ကိုရောခေါ်လိုက်တဲ့အခါမှာရသွားတယ်တမန်တော်ချက်ထားတာဆရာတို့နားလည်အောင်လုပ်ပေးထားတာကိုရောစီလျှောက်သွားလို့ရောက်သွားတယ်ရေးလေလည်းရတာပဲမဟုတ်လားကိုရောဒါကိုရောကပေတီကိုတုံးပြီးတော့မှရေထဲပစ်ချခိုင်းတယ်။ဆိုဆရာတို့အတွက်ကခွဲချပြီးတည်သွားရေပေါ်မှာရှောက်တာနဲ့ရေထဲကျတာနှစ်ခုကိုကျွန်တော်နားလည်သွားလို့ရ။ဘုရားရှင်ကဘာဖြစ်လို့ရေထဲချလိုက်တာလဲ။ဘာလို့ချလိုက်တာလဲ။သူ့အသက်တာမှာကြည်တာမှန်ဖို့တင်တာဖြစ်တယ်။ကျွန်တော်တို့တင်တာဖြစ်တယ်။ဆရာတို့အသက်တာမှာတင်ငန်းစာယူလို့ဖြစ်တယ်။ဒီပြစနစ်အဲ့တိုင်းပဲပြောတယ်လေနော်ဂတိတော်တွေစုံပါတယ်တဲ့ဟေဘရဲစနစ်ငွေတက်နေအစနစ်ငွေတက်နေနေပါလေဟေဘရဲမှာထိုးကြောင့်များစွာသောဤမြလောက်များစွာသောတက်တီအပေါင်းတို့သည်ငါတို့ကိုဝိုင်းရံလျက်ရှိကြသည်ဖြစ်၍ငါတို့သည်ခတ်သိမ်းသောဝန်တို့ကို၎င်းနောက်ရှက်တတ်သောဒူးဆိုင်ကို၎င်းပယ်ရှား၍ငါတို့မျက်မှောက်၌ထားသောပန်းတုံးတိုင်သို့ရောက်ခြင်းကအားမလျှော့ပဲပြေးကြကုန်အံ့ယုံကြည်ခြင်းကိုအစအဦးစီဝေ၍စုံလင်စေတော်မူသောသခင်ယေရှုဟုကိုစိတ်စိတ်ထောက်ရှုကြကုန်အံ့ခိုင်ခံ့ခြင်းရှိပါစုံစားနောက်ရှက်ခြင်းခံနေတဲ့ခါမှာခိုင်ခံ့ခြင်းရှိပါဘာနဲ့ခိုင်ခံ့မလဲကိုတော့ဂတိတော်ရက်ပြီးတော့တွန်းသွားတဲ့အသက်တာပြောတာဖြစ်တယ်။ကိုတော့ကိုစိတ်စိတ်ကြည့်တဲ့အသက်တာနဲ့ရေပေါ်မှာရှောက်တဲ့နမိတ်လက္ခဏာဖြစ်တယ်။ဟာလေလုယ။ရေကကျသွားတယ်ကိုပါကျသွားတယ်ကိုမြုပ်သွားတာမဟုတ်ဘူး။တစ်ခါကျရင်လှိုင်းထက်ကိုကနှိမ့်သွားတာရှိတယ်နော်။လှိုင်းသိမ့်မြည်လို့ရှိရင်ရေပေါ်မှာနေတဲ့လှေတွေကလှိုင်းထက်အောက်ရောက်သွားတယ်။ဒါပေမဲ့ရေထဲကျသွားတာမဟုတ်ဘူး။ရေပြန်တက်လာသူလည်းပြန်တက်လာ။ကိုယ်တော်စီကိုလမ်းလျှောက်တဲ့အထဲမှာကျေးဇူးတော်လုံလောက်နေတာသူပဲဖြစ်တယ်သူလမ်းလျှောက်နေတဲ့အချိန်မှာကိုတော်ကိုကြည့်ပြီးသူလျှောက်နေတာဖြစ်တယ်ကိုတော်စိတ်စိတ်ကြည့်တော့စုံစမ်းနောက်ရှက်ခြင်းတွေတကွာထွက်ရလမ်းကိုပြင်ဆင်မယ်လို့ပြောလာတဲ့အခါမှာအဲ့ဒီထွက်ရလမ်း
မရောက်ခင်လေးမှာလမ်းလျှောက်တဲ့ကာလရှိတယ်။တတိတော်ကိုမျောလင့်ပြီးတော့လျှောက်တယ်။နောက်တင့်မှာကျေးဇူးတော်လုံလောက်တယ်တဲ့။တမန်တော်ရှင်ပေါလုကစူးကြောင်းလေးပြောတာမရှိဘူးလား။နှစ်ကောအခန်းကြီးဆက်နှစ်မှာလေနော်။ဇာတော်မဖတ်တော့နှစ်ကောအခန်းကြီးဆက်နှစ်မှာရေးထားတယ်။မားတဲ့ကိုခန္ဓာမှာစူးစူးတယ်ကွာတဲ့။မသုံးချိန်တန်အောင်စိတ်ဆွတ်တောင်းနေတယ်မပြောက်ဘူးတဲ့။ဒါပေမဲ့ကျေးဇူးတော်သည်လုံလောက်တယ်တဲ့။ဟာလေလုယာ။ပေတူကြီးပေါလုကအဲ့လိုရေးတယ်ကျေးဇူးတော်ကလုံလောက်တယ်ဘာလို့လုံလောက်တယ်လို့သူကပြောတာလဲဒုက္ခခံတဲ့အချိန်မှာလုံလောက်တယ်ဆိုတော့မလုံလုံးလားသူများတွေကသူ့ကိုဝိုင်းပြီးတော့မှဖျက်ဆီးနေတဲ့အချိန်ပျက်စီးနေတဲ့အချိန်နှိပ်စက်နေတဲ့အချိန်မှာကျေးဇူးတော်လုံလောက်တယ်ဘာလို့ဆိုတော့ဂတိတော်ရထားတာထွက်ရလမ်းသူရမယ်သိထားတယ်ကြီးတော်မှုသူပြည့်မယ်ဆိုသိထားတယ်အသက်တာတက်တီခက်ခဲမှုတင်ဘလို့ဖြတ်တယ်လေနော်ဆုံးရှုံးမှဖះရနဲ့မတော်နဲ့ခက်ခဲတော့မှဖះရနဲ့မတော်နဲ့လို့တင်နေတာဖြစ်တယ်ပုံမှန်ဖះရနဲ့တွားလိုက်အသက်တာပူရေးကြီးတယ်နေ့တိုင်းဖះရနဲ့တွားတဲ့အသက်တာဖះသခင်ကောင်းမြတ်ချစ်ကိုဝန်ခံတဲ့အသက်တာဟုတ်ပြီနော်အရေးသိကြီးတယ်ခက်ခဲမှုကြုံမှဖះမတနဲ့နဂိုတဲကဖယားနဲ့သွားတဲ့သူဖြစ်ပါစေ။အဲ့ဒီဖယားနဲ့သွားတဲ့အခါမှာစုံစမ်းခြင်း၊သွေးဆောင်ခြင်းဝင်လာပေမဲ့အောင်မြင်ခြင်းဟာတင့်ရဲ့လမ်းနဲ့မှာဖြစ်တယ်။အဲ့ဒီကာလမှာလည်းတင့်ကိုဖယားချီးမြှင့်ထားမှာ၊ချီးမြှင့်ထားမှာဖြစ်တယ်။သူများတွေကြည်ရင်တော့ခံစားရတယ်လို့ထင်ပေမဲ့တင့်ကိုဖယားချီးမြှင့်ထားတင်မဲ့တည်လိမ့်မယ်။နမိတ်လက္ခဏာအဲ့လိုသွားတာဖြစ်တယ်။ယောဟန်ခန်းကြီး2မှာကာနမြို့မင်္ဂလာဆောင်ပွဲအကြောင်းပြောတဲ့အခါမှာဆရာအိမ်တော်ကြီးအကြောင်းတင်လို့ရှိရင်အဲ့ဒါလေးကိုတစ်ချက်အမြဲတမ်းပြောလို့ပြောထားရှိတယ်။ကာနာမြို့မှာမင်္ဂလာဆောင်ပွဲမှာရောက်တော့သတို့သားနဲ့သတို့သမီးကသခင်ယေရှုနဲ့တပည့်တော်တွေဖိတ်ထားတယ်ဆိုစကားလုံးတုံးတယ်လေနော်။ကြိုဖိတ်ထားတယ်။စပြည့်ကုံမပြေးဖိတ်တာမဟုတ်ဘူးလို့ဆရာတင်တယ်။စပြည့်မကုံခင်ကလေးကဖိတ်ထားတာဖြစ်တယ်။စောစီးတဲ့ဖိတ်ထားတဲ့အခါကျတော့သခင်ယေရှုကသူ့ရဲ့ပွဲမှာရှိတယ်တော့စပြည့်ကုံတဲ့အချိန်မှာကိုရောနောက်မှာလှုပ်ပေးလိုက်တယ်မှာကြီးသောမှုပြုတယ်။တာ၍ကြီးသောမှုပြုပေးတယ်။မိုးရွာမှအိမ်ကိုကြောက်ပေါ်မှာဆောက်တာမဟုတ်ဘူး။ကြောက်ပေါ်မှာဆောက်ထားတာဖြစ်တယ်။ဟာလေလုယာ။အာမင်။ကြောက်ပေါ်မှာဆောက်ထားတဲ့အသက်တာပါလေ။ဘုရားသခင်နဲ့မွေးလျော်တဲ့အသက်တာကိုနေတိုင်းတော်ပါ။ဘုရားဝတ်နဲ့မွေးလျော်တော်သူတို့ကိုစုံစမ်းနှောက်ရှက်ခြင်းတည်းကကင်နှုတ်တတ်တဲ့ဘုရားဖြစ်တယ်။နှစ်ပေခန်းကြီးနှစ်အငယ်90မှာเนาะခုနဖတ်ပြီးဘုရားသခင်ကကဲနှုတ်တတ်တယ်ကဲနှုတ်ခြင်းမတိုင်ခင်မှာခံနိုင်ရုပ်ပေးတဲ့ဘုရားဖြစ်တယ်ဆက်နှလုံးသားထဲမှာရှိတဲ့အကြောင်းတွေပေါ့เนาะဒီနေ့ဟုတ်လားမိသားစုတွေမှာခက်ခဲမှုတွေကြုံနေတဲ့ကာလမှာဘယ်လိုသူတို့ယက်တည်နေမလဲဆိုတော့ဆရာတို့စဉ်းစားတဲ့အခါမှာခံနိုင်ရဖို့အရေးကြီးတယ်အောင်မြင်ခြင်းလာမှာပဲအောင်မြင်ခြင်းစီမရောက်သေးတဲ့ကာလမှာခံနိုင်ရဖို့အရေးကြီးတယ်။ထိုနည်းတူတော့ဒီနေ့ကျွန်တော်သက်တာအแทမှာလဲဘုရားသခင်ရဲ့ပုံမှန်သွားတဲ့အသက်တာဘုရားကိုဟလာခက်ခဲမှကိုးကွယ်တဲ့သူမဟုတ်ဘူး။ခက်ခဲရင်လည်းခက်ခဲမခက်ခဲခြင်းလည်းနေကိုရိုနဲ့သွားတဲ့အသက်တာဖြစ်ဖို့အရေးကြီးလားမကြည့်လားကြီးတယ်။နောက်အသက်တာမှာဘုရားနဲ့နေတိုင်းပြန်သွားစမ်းမှာဒီနေ့ကစပြီးတော့ပြန်သွားကြဒီကြုံလာတဲ့ခါမှာအဲ့ဒီလေလိုပဲရေပေါ်မှာခင်ဗျာရှောက်တဲ့အသက်တာလိုချင်အခုတည်းကစလုပ်ထားဟာလေလုယာစိုးရစရာတုံလို့စရာတွေဖြစ်ပေမဲ့စိုးရစရာတုံလို့စရာတွေကတင့်ရဲ့နမိတ်လက္ခဏာစားစရာဖြစ်လာလိမ့်မယ်အဲ့ဒီစားစရာတွေကတင့်ရဲ့အောင်မြင်ခြင်းကိုပို့ဆောင်သွားမှာဖြစ်တယ်နောက်တစ်ခါကတာ၍ကြီးတဲ့စုံစမ်းခြင်းကိုဝင်လာလဲဟာလေလုယာပဲအထူးအောင်မြင်တော်သူဖြစ်မယ်တဲ့စုံစမ်းခြင်းကိုခံရတယ်မှာထိုကဲ့သို့ခံရပေမဲ့အထူးအောင်မြင်ခြင်းကိုပေးတဲ့ဘုရားဖြစ်တယ်ဆိုတော့ကျွန်တော်နားလည်လာဦးနော်ငါတို့ကိုချစ်တော်မူသောသူ၏ကျေးဇူးတော်ကြောင့်ငါတို့သည်ထိုအမှုခတ်သိမ်းကိုခံစဉ်တွင်ပင်အထူးသဖြင့်အောင်မြင်တယ်တဲ့ယောမ8:39ကပြောတာပေါ့အထူးသဖြင့်ဆိုတော့အဲ့ဒီအမှုခံစဉ်တွင်ပင်အထူးသဖြင့်အောင်မြင်ခြင်းကိုပေးတဲ့ဖရာဖြစ်တယ်ဂတိတော်ဆွဲကင်ကိုရိုနဲ့သွားတဲ့အသက်တာနေ့တိုင်းသွားဖို့အရေးကြီးတယ်ယောဒန်ဖျားရှင်ကောင်းကြီးပေးပါစေကျော်လမတ်ထပ်ပြီးတော့မဆက်ကြရအောင်။တင့်သက်တာထဲမှာစီကန်းရှိပါ။ဆရာကျန်ခဲ့တဲ့စနေနေ့ဒီ
လာတော့ဆယ်ရက်နေ့ဘုရင်မမွေးနေ့တော့ဆရာတို့သင်္นานလောက်တဲ့ခါမှာမှုတော်ဆောင်တွေကိုဆရာပြောတယ် discipline လို့ခေါ်တဲ့စီကံရှိပါစီကံဆိုတာပါလဲဆိုတော့စနစ်ထဲမှာထည့်ပြီးတော့ကိုယ့်ရဲ့ဘဝကိုဆွတ်တင်တာဖခင်နဲ့အချိန်ယူတာကိုစီကံရှိပါဆုတောင်းတာကိုအချိန်စီကံရှိပါ study လို့ခေါ်တဲ့လိလာခြင်းကိုစီကံရှိပါစီကံဆိုတာပါလဲဘောင်ခတ်ပြီးတော့ဖခင်စကားကိုလိလာတဲ့ကာလကိုပြောတာဖြစ်တယ်ဖခင်သခင်နဲ့အချိန်ယူတဲ့ကာလကိုပြောတာဖြစ်တယ်ဒီနေ့အဲ့လိုလူမျိုးတွေကလေထူးခြားစွာတိုးတက်လာမယ်လို့ဆရာပြောချင်တယ်ဘာလို့ဆိုတော့ကဘာကြီးကအများကြီးခက်ခဲမှုတွေကြုံလာအောင်မှဖြစ်တယ်ပြင်ဆင်ဖို့လိုတယ်သာ၍ကြီးတဲ့အမှုကိုပြုတ်တတ်ဖို့ရန်အတွက်သင်ပြင်ဆင်ဖို့အချိန်ကာလဒီချိန်ဘုရားပေးထားတယ်။ကျမ်းမာတယ်အခွင့်အရေးရှိတယ်အချိန်ရှိတယ်အချိန်ကိုခွဲခြားပြီးတော့သဘောပေါက်ပြီးတော့လှုပ်ဆောင်တတ်ခြင်းဟာဘုရားနဲ့မွေ့လျောခြင်းမှာသာ၍ကြီးသောမှုဖြစ်လိမ့်မယ်။အဖချောင်းမြတ်စွာသောဘုရားသခင်နှလုံးသားတိတိကိုလက်တော်ထဲမှာအံ့နာ၍ကိုရောဘုရားရဲ့ကောင်းမြတ်ခြင်းကိုဝန်ခံတော်သူများဆက်လက်ဖြစ်စေတော်မူပါကြည်တော်မှုအပြည့်တတဲ့ဘုရားသခင်ကိုတော့ဖြစ်တယ်လို့ဒီနေ့တတ်တာများကိုလည်းကောင်းချီးပေးပါတယ်ဖ။ကိုရော၌မွေးလျော်တဲ့သူများဆက်လက်ဖြစ်စေတော်မူပါ။ကိုရောရဲ့ကြောက်ပေါ်မှာတည်တော်သူများဖြစ်စေတော်မူပါ။ကိုရောရဲ့ဥပမာစကားဂတိတော်ပေါ်မှာရပ်တော်သူများဆက်လက်ဖြစ်စေပြီးနေ့တိုင်းကိုရင်သွားတော်သူများဖြစ်စေပါမယ်ကြောင့်ကောင်းချီးပေးတော်မူပါဖ။ကိုရောချစ်တော်မူသောသားတွေအရောက်တိုင်းကိုတွင်တင်တဲ့ဘုရားကိုတော့ဖြစ်တယ်။ကိုရှင်နာမတည်တာလည်းပုံကြည့်ပါစေ။သုံးပါးစုဖြစ်တော်မူသောခမည်းတော်ဘုရားထံတော်ပေါ်မှာမြစ်တာတော်သာတော်ဖုရားကြီးစုတော်နဲ့တန်ရှင်းသောဝိညာဉ်ဖုရားလမ်းပြပို့ဆောင်မိသားဖွဲ့ချင်းသည်လောချသောညီကိုမောင်တော်တယောက်စီတယောက်စီပေါ်မှာယခုချိန်မှစလဲကာလအစဉ်မြဲတည်ရှိတည်မြဲပါစေသောအာမင်အာမင်အာ